ယောက်ျားလေးတွေပဲရှိရစခန်းမှာကျမမိန်းကလေးတယောက်တည်းနေဖို့ဆိုတော့ဒီမှာမဆန်လားကျောင်းနာမည်ကမြေစာမြေခွေးမဟုတ်ဘူးတော့အချင်းနေပေးရင်အဖေမေဘေးထားပြီးတော့ကောက်ကျစ်တတ်တာမြေခွေးရေပေးလို့ယူရအခုဘဝမှာဘလို့ပဲအနုလတွေနဲ့ဆင်တယ်ပဲပြောလူတကာကိုကြော်စင်ပြီးမမောမပြင်းလန့်ခင်ပေးနေတာမြေစာအပေကံဘဝတွေကအလတ်သစ္စာဘဝအနှစ်သာခံပြီးရှာကြည့်မြေစာနံပါတ်1ပါဘာတွေပဲနံပါတ်1နေနေလက်ရှိအခြေအနေမှာတော့ရှင်ဘဝလူချမ်းကြီးတယောက်ပဲလေမြေစာမြေနဲ့အနည်းဆက်ဆုံးကိုမြေတက်အပြည့်ရှိတယ်ဆိုတာရှုံးလိုက်ပါနောက်ဆုံးကိုပြောမယ်ဗျာမြေစာနေကြလို့လည်းမလောက်ရွှေကြလို့လည်းမတင့်တယ်ပေးတာလို့လည်းမဝင့်တယ်ဒါပေမဲ့သစ္စာရှိအရှုပ်အလက်အမျက်မရွေးသူ့ကြောပေါ်မှာနေရပြီຫນွေမိုးဆောင်ရာသီတွေကိုပခုံးပြောင်းပြီးတောင်းထမ်းဆောင်ကြောင်လို့လည်းအချောင်မဟုတ်ဒီတော့မြေစာဟာနင်းပြအမိဘာမှမစင်စားနဲ့ကျုပ်စီစဉ်တဲ့အတိုင်းသာဒီစကားမှာအေးစစ်စစ်နေမဲ့တော့မဆုံးစရာဘူးလို့ကျုပ်အာမခံတယ်ကိုပြောမယ်ဗျာအမိကိုဘသူမှလက်ဖျားနဲ့မတို့စရာဟုတ်ပြီလားကဲရာရင်နဲ့ရက်ခမင်းတို့အပြည့်နဲ့မင်းတို့ဆိုတော့မင်းတို့ရဲ့နေအောင်သူ့ကိုပေးလိုက်ဗျာမကြားလို့လားကြားပါတယ်ဆရာကြားပါတယ်ကဲမမလေးရှေ့ရကြွဆရာလက်ပြနဲ့မထီအောင်ဆိုတော့အဲ့ဒါရှေ့ကိုရောက်မှုနေနဲ့မဟုတ်လား